2008, the best of Melody Boy, Dudia Sushin, Jodi Hao, Simi Mao Piko Waishi. Inglawa? Inglawa? Ilia, Melody Boma, Dudia Su Yaga, so Tanuji, Roman, and Jong Yama, no? Okay, Jong Yama. I tell you, Nene, Jawa, Tanuji, Sila. Jawa is not alone, Judi Lizaba, Piwa. ဒီထဲမှာတော့အကောင်းဆုံးတော့ရှင်းပြခဲ့တာပါနော်ဟုတ်ကဲ့ဗျာပြည်သက်တွေကသဘောကျသွားပြီအခုရပြီအခုအကိုစုံမဲ့တခြင်းဟာစာကေဒီရေးပြီးတာလေမင်းတိလာမယ်ဆိုတဲ့တခြင်းမှာကျွန်တော်မယ်လိုဒီဝိုင်းဖိုင်နယ်မှာဆိုခဲ့မင်းတိလာမယ်ဆိုတဲ့တခြင်းပါဒီရဲ့အရင်ကောင်းတဲ့တခြင်းလေးပဲဒီသန့်ရှင်ကျော်တီဟာရဲ့မင်းတိလာမယ်ဆိုတဲ့တခြင်းလေးကိုမယ်လိုဒီဝိုင်းပြည်သက်ကြီးခန်းစားနာ
Go!